Vai. အယူခံတင်ထားတဲ့ရိုက်တာသတင်းတော်နှုတ်အမှုကိုရန်ကုန်တိုင်းတရားလွှတ်တော်ကပယ်ချလိုက်ပြီးမူလအမိန်တိုင်းပြန်လည်ချမှတ်ခဲ့ပါတယ်။ဒီဆုံးဖြတ်ချက်နဲ့ပတ်သက်ပြီးရိုက်တာသတင်းတော်နှုတ်ရဲ့ရှင်းလင်းကတော့လွန်စွာစိတ်ပြတ်မိတယ်လို့ပြောပါတယ်။အောက်ရုံးသုံးသက်ချက်တွေအတိုင်းသာအတိုင်းတရားလွှတ်တော်ကပြန်လည်သုံးသက်ခဲ့တယ်လို့ရိုက်တာသတင်းတော်နှုတ်ရဲ့ရှင်းလင်းဦးတန်းစောအောင်ကပြောပါတယ်။ဒီမှုနဲ့ပတ်သက်ပြီးဥပဒေပေါင်းတွေကနေဆက်လုပ်ဖို့ရိုက်တာသတင်းတော်တို့၎င်းတို့မိသားစုနဲ့ပြန်လည်တိုင်ပင်ပြီးမှဆက်လက်လှုပ်ဆောင်သွားမယ်လို့သူကဆိုပါတယ်။ကြက်ကြက်ချခဲ့တဲ့အတိုင်းပဲဒီပြည်ထောင်ခုနှစ်ကိုတည်ပြုပြီးတော့ဒီနေ့ကျွန်တော်တို့ယူကန်တင်တဲ့ဟာကိုပတ်လပ်လိုက်တာပေါ့နော်။အဲ့တော့ဟိုဥပဒေပိုင်းကတော့ရှေ့ဆက်ပြီးတော့ကျွန်တော်တို့ဒီမိသားစုတွေနောက်ကာရကန်ရင်ပြည်တဲ့ကိုဝလုံးတို့ကိုကျော်စိုးတို့နဲ့တိုင်ပင်ပြီးတော့ဆက်ပြီးတော့ဥပဒေပိုင်းဆိုင်ရာတွေဆက်လုပ်လို့ရတာလေလို့တော့မှာ။ကျောင်းဆုံးမဲ့တဲ့ခုနကကျွန်တော်ပြောလိုတာပဲဟိုစိတ်ပျော့စရာပါเนาะဒီတရားဥပဒေစိုးမိုးရေးနဲ့ဒီသတင်းတော့ဒီရဲ့အခြေအနေအတွက်ဒါမြန်မာထုတ်ပြတဲ့အခြေအနေအားလုံးသုံးသက်ချက်တွေကတော့အောက်ယုံကသုံးသက်ချက်အတိုင်းပါပဲเนาะအချင်းချင်းခြုံပြောရင်တော့ဒီဆက်စနိုင်းလက်ထက်မှာတွေ့တယ်တစ်ဖက်မှာလည်းဒီဖုန်းနံပါတ်တွေ့တယ်အဲ့တော့ဒီဖုန်းနံပါတ်တွေ့တဲ့အတွက်ဒီဆက်စနိုင်းတွေဒါတကယ်လို့ဟိုအဲ့လိုအခွဲတွေရောက်သွားလို့ရှိရင်ဒါနိုင်ငံတော်ကျိုးပျက်စီးစေနိုင်တယ်ဆိုပြီးတော့သုံးသက်ချက်ဒီဝါလုံးကြီးကဒီမှာတိုင်းဆောင်တွေကဖုန်းနံပါတ်တွေတွေ့တယ်အေအေတို့ဖုန်းနံပါတ်တွေတွေ့တယ်အဲ့ဒီဖုန်းနံပါတ်တွေဒီလူတွေကြိုင်ပါတယ်ဒီလူတွေရဲ့ဖုန်းနံပါတ်အမှန်ပါဆိုတဲ့ဟာကိုဘယ်သူမှသတိမပြနိုင်ခဲ့ဘူးကိုစားရေနည်းနည်းကိုစားရေဒီဖက်ဒီဖက်ဒီဖက်မအားလို့ဒီဖက်ဘယ်လဲဖယ်ပါတော့သူတို့နေရာပြန်ပြီးတော့လက်မယ်လို့အမြင်ဆုံးခုရှိရုံကြည့်တယ်ဒီမှာမဆက်လို့ဘောကတော့ညီမတို့ရှင်းနေတယ်နည်းနည်းပဲသတင်းကောင်းဖောက်တဲ့အတွက်ဘာမှမပြောချင်ဘူးဆိုစိတ်မကောင်းစိတ်မကောင်းပြရတယ်ပေါ့တော့အကောင်းဆုံးကိုပဲမျောလင်းပြီးတော့ရင်ခုန်နေတာပေါ့ဒါမဲ့ကိုကတော့ဘာမှမထူတော့ပြောချင်ဘူးကိုကလည်းရှင်းနေရတော့တယ်သူတို့ဒီအမှုကိုစဖြစ်လာခြင်းအကြောင်းရင်းကိုရတယ်သူတို့ဒီသတင်းချက်လက်တွေတိတိကျကျဖြစ်ချင်လို့တာဝန်ရှိတဲ့လူတွေကိုဟိုထိဆက်ပြီးတော့မေးမြန်းတာပဲအဲ့ဒါလည်းဒီအမှုမှာပေါ်ပေါက်တယ်အဲ့တော့ဒီဟာကဒီကျင့်ဝတ်နဲ့အညီဆောင်ရွက်ခဲ့တာပဲ